မင်္ဂလာပါရှင်ဇန်နဝါရီလ10ရက်နေ့ည9:00နာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားရောင်းမယ်ကျမရောဖူညွယ်ပါနေမီရှိုးတဲ့စစ်သားနယ်ပြူစောထီတွေမိုင်းမိပြီးတုံးအုံတံရရှိခဲ့တယ်လို့သိရပါတယ်စစ်ကောင်စီကလေရင်နဲ့ပစ်ပြီးဖမ်းဆီးဖို့ကြိုးဝမ်းကြတဲ့ပုံနကားဟာအုံနောက်ရွာမှာရှင့်မနေခဲ့ပါဘူးစီဒီ엠စစ်သားတွေပူအောင်ဆောင်ရွက်လာတဲ့အတွက်စစ်တပ်နံပုံမှုစနစ်ကြလာတယ်လို့ KLG ပြောလိုက်တဲ့သတင်းတွေအပါအဝင် သေဆုံးပိုင်ဖြို့သူကိုရိုင်းထိုးထားတဲ့သုံးမွေဆွယ်တာပိုင်ဆိုင်ရတဲ့အတွက်ရဲဘော်အမျိုးသမီးဟာမျက်ရည်ဝဲရတဲ့အထိဝမ်းတာခဲ့ရတဲ့အကြောင်းသတင်းတွေကိုလည်းတင်ဆက်ပေးဖို့ရှိပါသေးတယ်။စကိုင်းလိုက်ကဏီမျိုးနဲ့တောင်ပတ်အလဲကျွံ့ရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတက်တဲ့ပြူစော့တီတွေဟာရွာပြင်ထွက်ရကနေမိုင်းမိပြီးသုံးဝန်းကျင်ထိခိုက်ခဲ့တယ်လို့သိရပါပါတယ်။ဒီနေ့ဇန်နဝါရီလ10ရက်နေ့လည်12နာရီအချိန်လောက်မှာကဏီမျိုးနဲ့ငါးဖားလုံးခန့်အကွာ အလေကျုံရွာပြင်တနေရာမှာစစ်ကောင်စီတပ်သားတွေပြူစော်တိအင်အား20ဝန်းကျင်မိုင်းမိခဲ့တာဖြစ်ပါတယ်ကျွန်တော်တို့ကဏီနယ်မှာအလေကျုံရွာကတော့ပြူတွေအများစုရှိတယ်စစ်ကောင်စီတပ်တွေကလည်းအဲ့ဒီရွာမှာတက်ဆွဲလေးရှိပါတယ်ပြီးရင်အနီးအနားကရွာတွေမှာလိုက်တောင်းကြတယ်ကောက်ပဲသီးနှံတွေသိမ်းတယ်နေအိမ်တွေမီးရှို့တယ်ဒါကြောင့်ကျွန်တော်တို့ကမိုက်ခွဲတိုက်ခိုက်လိုက်တာပါလို့ကဏီ People's Defense Force KLG ပြန်ကြားရေးတာဝန်ခံကပြောပါတယ် ကဲအကြီးကထုတ်ပြထားတဲ့မိုင်းထီတဲ့ပုံမှာရဲလိုရေးထားတဲ့ဘက်ထရီအသေးတစ်ခုဘောင်းမီရှီတစ်ထည်နဲ့သွေးခွက်တွေကိုတွေ့ရပါတယ်စီကောင်စီတက်တွေနဲ့ပြူစောထီအဖွဲတွေဟာအလဲကျွန်းကျင်းရွာအနီးငပြက်တော့တိုက်ရှိပြည်သူတအူးရဲ့နေအိမ်နွားတင်းကုန်းနဲ့မီးဘိုချောင်းကိုဒီနေ့မနက်ပိုင်းကမီးရှို့ဖျက်ဆီးခဲ့တယ်လို့လည်းသိရပါတယ်မီးရှို့ခံရတဲ့နေအိမ်နဲ့အခြားအဆောက်အအုံဟာလုံးဝပြာကျသွားတာကိုလည်းတွေ့ရပါတယ်ဒေသရင်းစီကောင်စီတက်တွေနဲ့ပြူစောထီတက်တွေစခန်းချရာအနီးရှိကျင်းရွာတွေမှာ ဒေတာကွန်ပြည်သူတွေမနေရဲကြပဲဖေးလို့ရတိမ်းချောင်းနေကြရပါတယ်။စကိုင်းတိုင်းပလဲမြွနယ်အုံနောက်ရွာကိုဇန်နဝါရီလ10ရက်မှာစစ်ကောင်စီကရဟတ်ရင်3စီးနဲ့လာရောက်ပိတ်ခတ်ပြီး PDF ကောင်ဆောင်ပုန်ကားကိုဖမ်းဆီးဖို့ကြိုးပမ်းခဲ့ပါတယ်။ဒါပေမဲ့အုံနောက်ရွာမှာပုန်ကားကရှီမနေပဲဘေးကင်းတဲ့အကြောင်းသူကရုတ်တံတဲ့တကွသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာတင်ထားပါဗျ။อืมပလဲမြွနယ်တဲရောက်အုံနောက်ကျေးရွာလေးမှာအဲကျွန်တော် ကျွန်တော်ရဟယင်နဲ့ဝိုင်းကန်တယ်ဆိုပြီးတော့စိတ်ပူနေတဲ့မိဘပြည်သူများကိုကျွန်တော်လှမ်းပြီးအသိပေးတာပါကျွန်တော်ကမနေ့ကအရေးပေါ်ကိစ္စတစ်ခုနဲ့ချင်းပြည်နယ်ဘက်ရောက်နေတဲ့အတွက်ကန်ကောက်ထောက်မသွားနဲ့အဲကျွန်တော်လွတ်လပ်ငယ်ငယ်ရှိပါတယ်ဆိုတဲ့အကြောင်းကိုလာပြီးတော့အသိပေးတာအလုံးစိတ်ပူနေမှာစိုးလို့ကျွန်တော်ဒီဘက်လောက်နေမှာပြန်ခဲ့မှာဖြစ်ပါတယ်စက္ကန့်ပိုင်းကနိမြွတ်နယ်မှာကနိပြည်သူ့ကကွယ်ရေးအဖွဲ့ KLG ရဲ့အပတ်စဉ်လေးစစ်တန်းစင်ပွဲပြုတ်လုခဲတယ်လို့သိရပါတယ် တင်နန်းစင်ပွဲကို KLG နယ်မြေစိုးမိုးရာကဏ္ဍိဒေသတနေရာမှာဇန်နဝါရီလ9ရက်နေ့ကပြုလုပ်ခဲ့တာပါဒီတစ်ခါတော့နေရာနဲ့ရိခာအကန့်အသတ်ကြောင့်တက်ခွဲတစ်ခုစာတင်နန်းပေးပြတာပါတင်နန်းတွေကတော့ပုံပြီးတော့စနစ်ကြလာပါတယ်ဘာကြောင့်လဲဆိုတော့ CDM စစ်သားတွေကဥဆောင်ပြီးတေချာလေးကျင့်တင်ကြားပေးထားလို့ဖြစ်ပါတယ်လို့ KLG ပြန်ကြားရေးတာဝန်ခံကပြောပါတယ်တင်နန်းတရောက်ဖို့အတွက်အသက်18နှစ်ပြည့်ဖို့လိုအပ်ပြီးတင်နန်းမှာစစ်နီး view ဟာတွေကို ချင်းစရာနဲ့စနစ်တကျတင်ကြားပေးရလို့သူကပြောပါတယ် KLG ကထုတ်ပြန်ထားတဲ့ရုပ်တံဖိုင်တွေမှာတင်းနေဆင်းပွဲအခမ်းအနားနဲ့ဆစ်ချီတေချီတက်စီရပြနေတာကိုတွေ့ရပြီးနှွေဥတော်လန်အေးမှကြဆွန်ကြရသူတွေကိုအလေးပြုတစ်စာဆိုတာကိုလည်းတွေ့ရပါတယ်အခမ်းအနားမှာတော်လန်အေးဟာငါတို့ကြောင့်ငါတို့တက်ကတူဆိုတဲ့ PDF အလန်တော်အောက်ကစိုင်းဘုံနဲ့အတူတော်လန်ဂျယ်နီစာတည်းရဲ့အောက်လောက်ထားတာကိုလည်းတွေ့ရပါတယ် စကိုင်းတိုင်းအတွင်းရှိကဏီနယ်ဟာနှွေးတော်လရင်မြေပြန်စစ်မျက်နှာစ ախ ွင့်ရာဒေသသို့ဆုံနိုင်ပြီအခုချိန်မှာစစ်တင်တန်းတွေကိုဒေသခံ PDF တွေက내မည်ဆုံးမရာဒေသတွေမှာပေါပေါထင်းထင်းပြုလုပ်လျက်ရှိပါတယ်ဒေသခံတောင်သူလယ်သမားအချို့ဟာသူတို့ရဲ့သားသမီးတွေကိုစစ်တင်တန်းကိုကိုယ်ခံကိုယ်ကျလာရောက်အနှံကြတယ်လို့သူတို့မှရှိတဲ့ရိတ်ခါတွေကိုလည်း PDF အဖွဲ့တွေကထန်လာရောက်ပေးလူကြတယ်လို့ကဏီနယ်က PDF ခေါင်းဆောင်တဦးကပြောပါရယ် ရဲဦးမျိုးပြပြကြအဖွဲဝန်ယူဂျီရဲ့အမျိုးသမီးရဲဘော်တအူဟာတရုတ်ဆောင်ပိုင်ဖြိုးသူကိုရိုင်းဖန်တီထားတဲ့သုံးမွေး sweater ကိုလက်ဆောင်ရရှိခဲ့တဲ့အကြောင်းအဖွဲကထုတ်ပြန်ထားပါဗျ။တရုတ်ဆောင်ပိုင်ဖြိုးသူကလည်းသူ့ရဲ့လူမှုကွန်ရက်စာမျက်နှာပေါ်မှာအဲ့ဒီအကြောင်းကိုဖော်ပြထားပါဗျ။တရုတ်ဆောင်ပိုင်ဖြိုးသူပေးပို့တဲ့အဲ့ဒီလက်ဆောင်ကိုရဲဦးမျိုးပြပြကြအဖွဲရှိအမျိုးသမီးရဲဘော်တွေကိုဒီနေ့ဇန်နဝါရီလ10ရက်မှာမဲလိုက်တဲ့စနစ်နဲ့ရွေးချယ်စေခဲ့ရမှာကန်တူးရှင်အမျိုးသမီးရဲဘော်တအူကရရှိခဲ့တာဖြစ်ပါတယ်။ အစကရောကိုပေါက်မလဲမသိဘူးအေးတော့ဘုံအောင်ရမယ်ဆိုတော့မဲလေးပဲပါတာပါကိုပေါက်မဲမသိတဲ့အခါကျတော့အစပိုင်းမှာဘာသူပေါက်တာလဲဆိုပြီးစဉ်းစားမိပါတယ်နောက်မှကိုပေါက်တယ်ဆိုတော့အရန်ပျော်သွားတာပါတကယ်ကိုကြည်နူးမိပါတယ်မျက်ရည်တွေတောင်ဝဲသွားပါတယ်လို့မဲပေါက်တဲ့ကံထူးရှင်အမျိုးသမီးရဲဘော်ကမစည်းမကိုပြောပြပါတယ်တယောက်ဆောင်ပိုင်ဖြိုးသူပေးတဲ့လက်ဆောင်ထုပ်ထဲမှာသုံးမွေးဆွယ်တာအပြင်ခေါင်းစည်းချိုးနဲ့သမကကိုရံရေးထားတဲ့စာတံဆောင်လေးပေါင်ဝင်ပါတယ်အဲ့ဒီစာထဲမှာ ကိုယ်ရင်ထိုးထားတဲ့သွန်းမွေးဆွယ်တာလေးလက်ဆောင်ပေးခွင့်ရတဲ့အတွက်တကယ်ဂုဏ်ယူပါတယ်။စွန့်လွတ်နစ်နာခံပေးမှုတွေအားလုံးအတွက်ကျေးဇူးပါ။ဘေးကင်းချမ်းသာအောင်နေပေးပါတော့လို့ဤသားထားပါရတယ်။အင်မတန်တပေါ်ချရတဲ့အမှုပညာရှင်ကပေးတဲ့တထည်တဲသောဆွယ်တာကိုလက်ခံရရှိခဲ့တဲ့အပေါ်မျက်ရည်ပင်ဝဲတဲ့အထိပျော်ရွှင်ကြည်နူးခဲ့ရတဲ့အကြောင်းအဲ့ဒီအမျိုးသမီးရဲ့ပေါ်ကပြောပြီးသရုပ်ဆောင်ပိုင်ဖြိုးသူကိုလည်းကျေးဇူးတင်စကားပေးလိုက်ပါသေးတယ်။အယဉ်ကျိုက်တာပေါ်အမရင့်တန်ဖိုးမဖြတ်နိုင်အောင်ကိုကြိုက်ပါတယ်။ ကိုရီကတော်ရဲမှာရောက်နေတာပါအခုလိုမျိုးကိုရရန်အပိရဲ့အนุပြိနေရောက်ကသူကိုရံထိုးထားတဲ့ဆွယ်တာလေးရဲ့ခေါင်းစည်းကွင်းလေးရဲ့ရတော့ပျော်လဲပျော်ပါရယ်တံမိုးလဲထားတယ်မက်ပိုင်ဖြိုးသူကိုရရန်လဲကျေးဇူးတင်ပါတယ်ဒီထက်မကအောင်မြင်ပါစေအခုလိုမျိုးဆွယ်တာလေးထိုးပေးထားတဲ့အတွက်မက်ပိုင်ဖြိုးသူလည်းဝမ်းသာနေမယ်လို့ထင်ပါတယ်ကျွန်တော်လည်းအယံဝမ်းသာပါတယ်မက်ပိုင်ဖြိုးသူတို့မိသားစုလည်းအစဉ်ပြေချမ်းမြေပါစေတော်လှန်ရေးပြီးသွားတဲ့အခါကျရင်လဲမက်ပိုင်ဖြိုးသူရဲ့ရုပ်ရှင်ဇာတ်ကားတွေကိုအမြဲတမ်းအပိနေမှာပါ ရင်ကလေးကလည်းအာပေးပြီးသားပါကိုအရမ်းကြိုက်ရတဲ့အမှုပညာရှင်လက်နဲ့ကိုယ်တိုင်ထိုးထားတဲ့အနွဲ့ရည်လေးဝဲခွင့်ရတော့အယံလဲကြည်နူးမိပါရဲ့အတိုင်းမသိပါပဲလို့သူမကမေဆီမကနေတစဲကျေးဇူးတင်စကားပလိုက်ပါတယ်တယောက်ဆောင်ပိုင်ဖြိုးသူကရာတီဥဒ္ဒအေးစားပြုလာတဲ့အချိန်မှာမြင်းချင်းရှိအမျိုးသမီးရဲဘော်တွေကိုလက်ဆောင်ပေးခြင်းတဲ့အတွက်အချိန်သုံးပတ်ဝန်းကျင်ယူပြီးအဲ့ဒီသုံးမွေး sweater နဲ့ခေါင်းစည်းကွင်းတွေကိုကိုယ်တိုင်ဖန်တီးခဲ့တာဖြစ်တယ်လို့လူမှုကွန်ရက်စာမျက်နှာမှာရေးသားဖော်ပြထားပါတယ် အေ um então, like းလက်ဆေ erm ာင်ပစ္စည်းကို2021ခုနှစ်နိုဝင်ဘာလကလေးကအစစအရာစူးစမ်း조사ပို့ဆောင်ပေးရတာဖြစ်ပြီးဒီဇင်ဘာလဒုတိယအပတ်မှသာရေအုပ်မျိုးပြပျောက်ကြားအဖွဲထံရောက်ရှိခဲ့တာဖြစ်တယ်လို့လည်းသိရပါတယ်။မြေပြင်စစ်ရေးအခြေအနေတင်းမာမှုတွေကြောင့်ဒီနှစ်ဇန်နဝါရီလ၁၀ရက်နေ့မှသာအခုလိုလက်ဆောင်ပေးနိုင်ခဲ့တာဖြစ်တယ်လို့လည်းအဖွဲတာဝန်ရှိသူထံကနေသိရပါတယ်။닛ဆီမာ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာပါ။စောင့်မျှကြီးရှိခဲ့ကြတဲ့ပြည်သက်တည်အလုံးကိုကျေးဇူးအထူးဝယ်တင်ရှိပါရဲ့ရှင်။